င်္ဂလာပါရှင်စက်တင်ဘာလ14ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်တွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီကနေ့မနက်ပိုင်းဖန်ရရှိထားတဲ့ကျွန်တော်နေပုံကိုကြည့်မယ်ဆိုရင်တော့မင်္ဂလာပင်လယ်ရောအနောက်မြောက်ပိုင်းနဲ့ရင်းနဲ့ဆက်ဆက်နေတဲ့မင်္ဂလာပင်လယ်ရောအနောက်အလယ်ပိုင်းတို့မှာဖြစ်ပေါ်နေတဲ့လေပြင်းနဲ့ရံဝါဆက်လက်တည်ရှိနေပါတယ်။အဆိုပါလီဗီယာနဲ့ရန်ဝါနောက်24နာရီအတွင်းအိန္ဒိယနိုင်ငံအော်ရီတာပြည်နယ်တောင်ပိုင်းကမ်းခြေကိုဖျက်ချနိုင်တယ်လို့ခန့်မှန်းထားပါတယ်။ကပ်လီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်ရောတို့မှာရမုတ်တုံလေးအခောင်းနေရာတွေ့ရပါတယ်။မြမပင်လယ်ပြင်ခန့်မှန်းချက်ကတော့မြမကယ်ရန်ရှောင်းနဲ့ကမ်းလုံပင်လယ်ပြင်တို့မှာတခါတည်းရမိုးတက်လေပြင်နဲ့ကြောက်ပြီးအောင်လှိုင်းချနိုင်ပါတယ်။မိုးတက်လေပြင်ကြောက်နေတဲ့အချိန်မှာရေပြင်းမြင်းပြင်းလေးရဲ့တနာရီကို35မိုင်ယာနီမိုင်40နှုန်းတိုက်ခတ်နိုင်ပြီးတော့လှိုင်းမြင့်နေရတော့ရှစ်ပင်ယာနီ70မီလောက်ထိမြင့်တက်နိုင်ပါတယ်ရှင်။မိုးရွာတနိုင်မခမဲချက်တွေကတော့စကိုင်းတိုင်းအပိုင်းနဲ့ကယားပြည်နယ်တို့မှာနေရာကျကျမန္တလေးတိုင်းရန်ကုန်တိုင်းကချင်ပြည်နယ်တို့မှာနေရာဆက်စိတ်ချင်ပြည်နယ်နဲ့တိုင်းတွေမှာနေရာအနှံ့ပြမိုးထစ်ချုံလာနိုင်ပါတယ်။တနင်္သာရီတိုင်းရှမ်းပြည်နယ်မြောက်ပိုင်းရခိုင်ပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်တို့မှာနေရာပတ်ပြီးမိုးကြီးနိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။နေ့ပူချိန်ခမဲချက်တွေကတော့အမြင့်ဆုံးပူချိန်နေနဲ့မန္တလေးတိုင်းနဲ့မကွေးတိုင်းတွေမှာ35ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်ထိမြင့်တက်နိုင်ပါတယ်ရှင်။ဆက်လက်ပြီးတော့ဒီနေ့တဲ့တိုင်းတိုင်းမျိုးတော်ကြီးတွေမိုးလေဝသခန့်မှန်းချက်တွေကိုလည်းတင်ဆက်ပေးသွားမှာဖြစ်ပါရှင်။